ခဲကောက်နဲ့ပတ်သက်တဲ့ဒါအပိုပစ္စည်းလေးတွေဖြစ်ပါတယ်ဒီခဲကောက်အဝါလေးရှိမယ်ဒီမှာဒီခဲကောက်လိမ်မော်လေးရှိမယ်ဒီကောင်လေးမှာသူကအပူချိန်ကိုလိုလိုချိန်လို့ရတဲ့ function လေးပါမယ်အဖုံးပိတ်လို့ရတဲ့ခလုတ်ကလေးပါမယ်ဒီမှာ indicator မီးလေးပါမယ်နောက်ပြီးတော့ဒီမှာဒီခဲကောက်ထိပ်ဖူးကိုသူကအလွယ်တကူဖြုတ်ပြီးတော့လဲလို့ရတယ်ဒီမှာဒီတန်ခွန်းလေးကိုကျွန်တော်တို့ကဒီမှာဒါမျိုးလေးလှည့်ပြီးတော့ဒီကောင်လေးကိုဖြုတ်ပြီးတော့ဒီမှာဒီလိုမျိုးခဲကောက်ထိပ်ဖူးလေးတွေအလွယ်တကူလဲလို့ရတယ်ဒါဒီမှာဒီခဲကောက်ထိပ်ဖူးအပိုလေးတွေဝယ်ကျင်တယ်ဆိုလို့ရှိရင်လည်းဒီလိုမျိုး၅မျိုးပါတယ်ထုတ်လိုက်လေးတွေဒါဝယ်လို့ရတယ်ဒါဒီခဲကောက်ဝယ်မယ်ဆိုလို့ရှိရင်တော့ဒီခဲကောက်လေးပဲပါမယ်ပေါ့နော်ဒီခဲကောက်လေးနဲ့တခါတည်းတွဲသုံးဖို့အတွက်ဒီလိုမျိုးခဲကောက်ထိပ်ဖူးအပိုလေးတွေဝယ်ကျင်တယ်ဆိုလို့ရှိရင်လည်းတခါတည်းဝယ်လို့ရတယ်ဒီထဲမှာဒီမှာပြထားတဲ့အတိုင်းပုံစံသူက၅မျိုးပါတယ်ပေါ့နော်ဒီခဲကောက်လေးကတော့သူကအပူချိန်ကိုလိုချိန်လို့ရတဲ့ function တို့အဖုံးပိတ်လို့ရတဲ့ function တို့မပါဘူးသူက watt အနေနဲ့ကတော့ဒီမှာ60 watt ဘို့အနေနဲ့ကတော့ဒါ AC 220ပို့ပေါ့နော်ဒီခဲကောက်နဲ့ပတ်သက်ပြီးတော့အပိုပစ္စည်းအနေနဲ့ဆိုလို့ရှိရင်ဒီခဲကောက်မှာသုံးတဲ့အပူကွိုင်ရှိမယ်เนาะဒီမှာဒီခဲကောက်အပူကွိုင်လေးတွေကဒီခဲကောက်မှာမဟုတ်ဘူးဒါသူနဲ့ site တူတဲ့ခဲကောက်တွေမှာတက်ပြီးတော့ဒါသုံးလို့ရလိမ့်မယ်เนาะခဲကောက်အပူကွိုင်အနေနဲ့ဆိုလို့ရှိရင်ဒီမှာ2မျိုးရှိတယ်ဒီကောင်ကကြတော့ဒီမှာ ceramic type လို့ခေါ်တယ်ဒီ ceramic type ကကြတော့ဒီမှာဒီလိုမျိုးခဲကောက်မှာတက်ပြီးတော့သုံးရမယ်ဒီခဲကောက်အပူကွိုင်ကကြတော့ကျွန်တော်တို့ဒီမှာဒီခဲကောက်မှာတက်ပြီးတော့သုံးလို့မရဘူးဒါသူ့ရဲ့ watt ကတော့ဒါ AC 220ဖို့60 watt ပဲဖြစ်တယ်ဒါနှစ်ခုသလုံးကတော့ watt ကတော့အတူတူပဲเนาะဒီခဲကောက်ထိပ်ဘူးအပိုလေးတွေကကြတော့ဒီခဲကောက်မှာတက်ပြီးတော့ဒါသုံးလို့ရမှာမဟုတ်ဘူးဒါသူ့မှာ site ကဒါမတူဘူးပေါ့เนาะခဲရှင်းဖော့ဒီခဲရှင်းဖော့လေးတွေကကြတော့ဒီခဲကောက်ထိပ်ဘူးမှာညစ်ပတ်နေတဲ့အရာလေးတွေကိုကျွန်တော်ကတန်ရှင်းရေးလုပ်တဲ့အခါမှာသုံးတဲ့ဟာပေါ့เนาะဒီခဲကောက်ထိပ်ဘူးတွေညစ်ပတ်တဲ့အခါမှာဓာတ်နဲ့ချစ်တာတို့ကော်ပတ်နဲ့ချစ်တာတို့မလုပ်သင့်ဘူးလောက်တဲ့ခါမှာဒီမှာဒီထိတ်နားလေးမှာသူကတန်ဖြူပါတယ်ပေါ့နော်အဲ့ဒါလေးကိုသူကပြည့်စည်သွားတဲ့ခါမှာခဲကောက်ထိပ်ဖူးကိုမြန်မြန်ပြည့်စည်စေတယ်ခဲတိုးတဲ့ခါမှာလည်းအစင်မပြေတာမျိုးဖြစ်နိုင်တယ်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကခဲကောက်ထိပ်ဖူးတွေညစ်ပတ်တဲ့ခါမှာဒီမှာဒီလိုမျိုးခဲရှင်းဖော်လေးနဲ့တန်ရှင်းရမှာဖြစ်တယ်ဒီမှာဒီခဲရှင်းဖော်လေးကိုရေဆွတ်လိုက်မယ်ရေဆွတ်လိုက်တဲ့ခါမှာဒီခဲရှင်းဖော်လေးကပွားပြီးတော့လာလိမ့်မယ်အဲ့ဒီခါမှာကျွန်တော်တို့ကဒီခဲကောက်ထိပ်ဖူးလေးကိုဒီလိုမျိုးလေးပို့ပြီးတော့တန်ရှင်းရမှာဖြစ်တယ်နော်ဒါဒီခဲရှင်းဖော်လေးဝယ်ခြင်းနဲ့ဆိုလို့ရှိရင်လည်းဝယ်လို့ရတယ်ဒါဒီကောင်လေးကကြတော့ခဲတိုးတဲ့ခါမှာအဆင်ပြေဖို့အတွက်ဒီလိုမျိုးခဲကောက်စတန်ကိုဒီမှာထားမယ်ဒီမှာခဲခွေကိုကျွန်တော်တို့ကဒီလိုမျိုးလေးထားမယ်နော်ခဲတုပ်ပြီးရင်ခဲကောက်ကိုဒီထဲမှာထားမယ်ခဲခွေကိုဒီနေရာလေးမှာထားမယ်ခဲရှင်းဖောက်ကိုရဒီနေရာမှာထားမယ်ဒါခဲကောက်ထိပ်ဖူးတွေညစ်ပတ်တဲ့ခါမှာကျွန်တော်တို့အတန်ရှင်းရေးလုပ်မယ်ပေါ့နော်ဒါကတော့ခဲခွေပေါ့နော်ဒီခဲခွေလေးတွေကကျွန်တော်တို့ဒီမှာ50 gram ရဲ့100 gram ဆိုပြီးတော့2မျိုးရှိတယ်ဒီခဲလုံးရဲ့ size ကတော့သူက 0.8 mm ရှိတယ်ဂရမ်အနေနဲ့ကတော့သူက50 gram ရဲ့100 gram ဆိုပြီးတော့ဒါ2မျိုးလာတယ်เนาะဒါကတော့ခဲဆုပ်တန်ဒီခဲဆုပ်တန်ကကျွန်တော်တို့တို့ထားတဲ့ခဲတွေကိုပြန်ပြီးတော့ဖြုတ်တဲ့အခါမှာအလွယ်တကူဖြုတ်လို့ရအောင်ဒါသုံးရတဲ့ပစ္စည်းလေးဖြစ်တယ်เนาะဒါဒီခဲဆုပ်တန်လေးကိုကိုယ့်အတွက်အသုံးလို့တယ်ဝယ်နေတယ်ဆိုလို့ရှိရင်လည်းဒါဝယ်လို့ရတယ်ကျွန်တော်ဒီမှာပြပေးထားတဲ့ခဲကောက်နဲ့ပတ်သက်ပြီးတော့ခဲကောက်ပဲဖြစ်ဖြစ်ခဲကောက်နဲ့ပတ်သက်တဲ့အပိုပစ္စည်းပဲဖြစ်ဖြစ်ကိုယ့်အတွက်အသုံးလို့တယ်ဝယ်နေတယ်ဆိုလို့ရှိရင်ကျွန်တော်အခုဒီမှာပြပေးထားတဲ့ Viber မှာ message ပို့ပြီးတော့ဝယ်လို့ရပါတယ်